မင်္ဂလာပါခင်ဗျာကျွန်တော်အောင်သူပါဒီ UB ရုပ်မြင့်တန်ကြားရဲ့ည၈နာရီအချိန်ထိရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါမယ်နိုင်ငံတော်ဝန်ကျွတ်တဲ့မဲတွေပေးရမှာမြို့နယ်တချို့မှာအငင်းပွားမှုတွေနဲ့ပြဿနာဖြစ်တာတွေရှိနေပါတယ်အင်းစိန်အကျဉ်းထောင်မှာအကျဉ်းသား9600ကျော်ကကျွတ်တဲ့မဲပေးပြီးသွားပြီလို့မြဝိုင်းခရိုင်ရွတ်ကောက်ပွဲကော်မရှင်အဖွဲ့အစည်းတာဝန်ရှိသူကပြောဆိုပါတယ်ဒီမှာနိုင်ငံတော်ဝန်အကြမ်းဖက်ဖွဲ့စည်းတွေရှိတဲ့နေရာတွေကလွဲလို့ကျန်းနေမြေတွေမှာစီးရဲဆိုင်ရာလှုပ်ရှားမှုတွေကိုနိုဝင်ဘာလ30ရက်နေ့အထိထပ်မံတိုးမြှင့်ရပ်ဆိုင်ပေးသွားမယ်လို့တပ်မတော်ကာကွယ်ရေးဦးစီးချုပ်ယုံကဒီကနေ့ကြေညာပါတယ်ဒီသတင်းနဲ့တူတခြားထူးခြားတဲ့မြန်မာသတင်းကမ္ဘာသတင်းတွေနဲ့တူအားကစားသတင်းတွေကိုလည်းရှုစားကြပါပါအင်းရနေရလားကျွန်တော်ကူရနေမယ်ဟမ်မဟုတ်ဘာကြတဲ့အရာဟောပြလာအေးဟေးတပါဘယ်တော့ရကြလဲတမရဟိုဘက်မှာလေးပါရဲ့ချိန်တိုင်းဒီတိုင်းဒီတိုင်းမြန်မာဒီမစ်ညနာပေါ်မှာကဲကြီးနေမယ်ယောဂပိုးရလေရှင်အစီမပြန်မဲရှင်းတန့်ဖြူဝင်းစေမဲရှင်ပြည်နန်းရှင်မတောင်တနခါမျက်နှာသိက်ကိုသုံးပါနော်တင်းကျဆိုမိသားစုတွေပြန်ဆောင်ကြတာအရန်ပျော်စရာကောင်းတယ်ဒီ rain ကလည်းချစ်ချင်းမြတ်တောင်ဘယူတဆိုင်ဖော်ပြကြတဲ့အချိန်ပေါ့တမီးကိုပြုစုပြထားမှုမိမေကိုဘလောက်ထိစွန့်လွန်နေမှာခံနေရတယ်ဆိုတာတမီးကိုယ်ကမိခင်ဖြစ်လာမှာတဲ့ပိုးပြီးနားလည်လာတော့တယ်ကျော်ရွှေတမ်းမာတော့တင်းကျဖြစ်ပါစေကယူဆိုင်မှုပေးခြင်းကလူစားဆန်ခြင်းဖြစ်တယ်လို့ချင်းချင်းရိုင်းပင်ကူညီတတ်တဲ့အလေးအချင်ကောင်းတစ်ခုပဲဖြစ်ပါတယ်ဒါရူမဘန်ရဲ့လေးနက်တဲ့အဓိပ္ပာယ်ဖွင့်ဆိုချက်ဖြစ်ပြီးရူမဘန်ကတင်းနဲ့တင့်မြော်လင်းချက်အိမ်မက်တွေကိုအမြဲကယူတစ်ဆက်ရှိနေပြီမှာဖြစ်ပါတယ်ဒါကျွန်တော်တို့လိုပဲတင်းတို့ဟာလေယူဆိုင်ပေးတတ်တဲ့သူတွေမှို့ပါဒါပေါ့နှလုံးသားအရင်ခံရူမဘန်ဒီဇာနဲ့တရှိချမ်းမသွားလာပြပွဲမှာအလုံးကိုကျိုးလိုပါလေဒီဇာနဲ့တိုက်ကြတဲ့သွားတွေဟာဖြူခွေးရောက်တာမကဘလော့တီချက်ခင်လေဆိုတာရှင်းစားကြပါအောင်ဘာကြောင့်များအလုံးရဲ့သွားတွေကဖြူဝေပြီးချက်ခင်နေရတာလဲဗျာဟိုကောင်းတဲ့ formula တဲ့နဲ့လေးစားအရင်ချက်ပွဲတော်မှာချက်ခင်လေးစားတန်ဖိုးထားရသူများကို brands နဲ့ကာဝတ်ပြုကြပါစို့အင်းရနေရလားကျွန်တော်ကူရနေမယ်ဟမ်မဟုတ်ဘာကြတဲ့အရာဟောပြလာအေးဟဲတပါဘယ်တော့ရကြလဲတမရဟိုဘက်မှာလေးပါရဲ့ချိန်တိုင်းဒီတိုင်းဒီတိုင်းမြန်မာဒီမစ်ကချင်ပြည်နယ်မွန်ညွမြို့နယ်ထဲမှာကျူတင်မဲတွေအတွက်အော်တိုဘားလာ29ရက်နေ့ကပထမဆုံးအကြိမ်ဆန္ဒမဲပေးခွင့်ပြုခဲ့ပြီးအဲ့ဒီလိုမဲပေးတဲ့မနက်ပိုင်းမှာပဲ UEC ကထုတ်ပြန်ထားတဲ့ဒစိမ့်တုံးတွေကိုအသုံးပြုပြီးမဲပေးရမှာဖြစ်ပေမဲ့မဲရုံ2ရုံကအဲ့ဒီလိုမပြုလုပ်ဘဲဘောပင်နဲ့သာအမှန်ကျစ်ချပြီးမဲပေးခိုင်းတာမျိုးတွေရှိခဲ့တဲ့အတွက်ကြောင့်အဲ့ဒီမဲတွေကိုခိုင်လုံမဲအဖြစ်မသတ်မှတ်ဘဲပေမဲ့အဖြစ်သတ်မှတ်သွားမှာဖြစ်တယ်လို့မြို့နယ်ရွတ်ကောက်ပွဲကော်မရှင်ဥက္ကဋ္ဌကပြောဆိုပါတယ်ကျူတင်မဲစပေးတဲ့မနက်ပိုင်းမှာမဲရုံအမှတ်9နဲ့မဲရုံအမှတ်30မှာဆန္ဒမဲပေးတဲ့သူ30ကျော်ကဘောပင်နဲ့အမှန်ချစ်ချစ်ခါဆန္ဒမဲပေးခဲ့ကြတာဖြစ်ပြီးမဲပေးပြီးတနားကြီးကြာမှသာမြို့နယ်ရွတ်ကောက်ပွဲကော်မရှင်ကဒစိမ့်တုံးထုပြီးမဲပေးရမှာလို့ညွှန်ကြားလာတဲ့အတွက်ကြောင့်ဒစိမ့်တုံးနဲ့သာပြောင်းလဲပြီးမဲပေးခိုင်းတော့တယ်လို့ရက်ွက်ကော်မရှင်ဥက္ကဋ္ဌကပြောဆိုပါတယ်ဆန္ဒပြုတဲ့နေရာမှာကော်မရှင်ဘက်ကတခုတည်းတာဝန်ရှိတာမဟုတ်ပဲမဲလက်မှတ်ပေါ်မှာမဲဆန္ဒရှင်တယောက်အမှန်ချစ်ဒစိမ့်တုံးနဲ့ရိုင်းနေရမယ်ဆိုတဲ့စီကံချက်ပါပြီးသားဖြစ်တဲ့အတွက်ပြည်တော်စုရွက်ောက်ပွဲကော်မရှင်ကတတ်မှတ်ထားတာဖြစ်လို့မြို့နယ်အနေနဲ့ဘောပင်နဲ့ချစ်ပြီးမဲပေးတာကိုခိုင်လုံမဲလုတ်ပိုင်ခွင့်မရှိဘူးလို့မြို့နယ်ကော်မရှင်ကပြောဆိုခဲ့တာဖြစ်ပါတယ်ခင်ဗျာစကိုင်းတိုင်းဒေသကြီးဝက်လက်မြို့နယ်အတွင်းမှာရှိတဲ့ကျေးရွာအချို့ကကျူတဲဆန္ဒမဲပေးတဲ့နေရာမှာ UEC ဒစိမ့်တုံးခက်နှိပ်ပြီးဆန္ဒမဲပေးဖို့တတ်မှတ်ထားပေမဲ့ဘောပင်နဲ့အမှန်ချစ်ပြီးကျူတဲမဲတွေပေးခဲ့ရတာကြောင့်ခဏရန်နာခဲ့ရတယ်လို့သိရပါတယ်။ရက်ကြီးတွေမှာဘောပင်နဲ့ဆန္ဒမဲပေးဖို့ပြောခဲ့တဲ့
ရကြီးရွေးကောက်ပွဲကော်မရှင်အဖွဲ့ဝဲအတွင်းရေးမှူးကတော့2015ရွေးကောက်ပွဲကြိုတင်မဲ့ပေးတော့ကလည်းဘောပင်နဲ့ပေးခဲ့လို့အခုအချိန်မှလည်းအဲ့ဒီလိုပဲထင်ပြီးဘောပင်နဲ့ပေးခိုင်းတာဖြစ်တယ်လို့ဆိုပါတယ်အခုလိုဖြစ်မျိုးဝက်လက်မြို့နယ်ထဲမှာလည်းကြိုတင်မဲယုံ၃ယုံလောက်အထိဖြစ်ပွားခဲ့တယ်လို့သိရပါတယ်အခုဖြစ်စဉ်တဲ့ပတ်သက်လို့ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကိုတင်ပြထားတယ်လို့ဝက်လက်မြို့နယ်ကော်မရှင်အဖွဲ့ဝဲဥက္ကဋ္ဌကပြောဆိုပါတယ်ခင်ဗျာအသက်60နှစ်ထက်မဲဆန္ဒရှင်တွေကြိုတင်မဲစပေးတာဒီကနေ့ဆိုရင်ဒုတိယမြောက်နေ့ရောက်ပါပြီကြိုတင်မဲပေးတာနဲ့ပတ်သက်လို့ပြဿနာဖြစ်တာတွေလည်းရှိပါတယ်ဒါတွေနဲ့ပတ်သက်ပြီးသတင်းရယူနေတဲ့သတင်းတောက်ထက်ဝေအောင်ကိုမေးမြန်းကြည့်ပါပါအဲ့တော့ကိုထက်ဝေအောင်အခုကြိုတင်မဲနဲ့ပတ်သက်ပြီးတော့တချို့နယ်တွေမှာဆိုရင်လည်းပြဿနာတွေဖြစ်တယ်လို့ကျွန်တော်တို့ကြားရပါတယ်ဒါနဲ့ပတ်သက်ပြီးတော့ကိုထက်ဝေအောင်စုံစမ်းသိရှိသမျှပြောပြပေးပါဦးခင်ဗျာโอเคဒီကြိုတင်မဲနဲ့ပတ်သက်ပြီးတော့မေးရချာချာဖြစ်သွားတာလည်းဘုက္ခိုင်ထဲမှာပေါ့နော်အဲ့ထက်ကဒီရွာတရအောင်မှာဆိုရင်စောစောပြောတဲ့ကြိုတင်မဲကိုဒီရက်ကြီးကောင်ရှင်နေရမှာနော်သူတို့ကိုယ်တိုင်ထူပေးတယ်ဆိုပြီးတော့အဲ့ကနေပြီးတော့ဒါဟိုဒီအမြင်ကြီးနာပြီးတော့ရိုးရိုးတဲတဲဖြစ်သွားတယ်ပေါ့နော်ဒါနဲ့ပတ်သက်လို့ဒါပြဿနာအကြီးအမားဆုံးပေါ့နော်အဲ့ဒါကြီးကိုလည်းဒါမြို့နယ်ဒီ KI ကော်မရှင်ကဆင်းပြီးရှင်းရတဲ့အစင်တီဖြစ်သွားတဲ့ပြဿနာပေါ့နော်နောက်ထပ်ဆိုရင်ဒါလူမှုကွင်းရမှာပြန်နေတာဆိုရင်ဒါဝေဖန်မှုတွေရှိနေရပေါ့နော်ကျတနာဆိုရဲဝေဖန်မှုတွေပေါ့နော်ဗာလဲဆိုဒီယူတင်မဲ့ပေးတဲ့နေရာမှာဒီပါတီအလန်တစိတ်ဝစ်စုံတွေဝစ်ပြီးတော့လာတဲ့ကိစ္စတွေပေါ့နော်အဲဒါကတော့ဒါဟိုပါတီကြီးအဓိကပါတီကြီးနှစ်ခုကလှုပ်ဆောင်တာဆိုပြီးတော့ဒါအွန်လိုင်းမှာဒါပုံနေလဲတွေ့ရတယ်ဒါနဲ့ပတ်သက်လို့ဒါတွေ့နေရတဲ့မျိုးပေါ့နော်နောက်တစ်ချက်ကကြတော့ဒီပြဿနာတွေကဘာရှိလဲဆိုတော့ဒါကတော့ဒီဟိုလူယူကဘဆောင်ကြီးတဲ့အဖွဲ့တွေကပြောတဲ့အဲ့ပေါ့နော်အဲသူတို့ကတော့ဘာပြောလဲဆိုရင်ဒီမှာဟိုစသော်ပြောလို့မျိုးပြဿနာတွေရဲ့ရင်းမြစ်ဒါဒီရက်ကြီးကော်မရှင်တွေကိစ္စပေါ့နော်ရက်ကြီးကော်မရှင်တွေကဒါဥပဒေနဲ့ပတ်သက်ပြီးတော့လုံးမီးတွေအဲကဒီကွဲလွဲနေမှာနော်တချို့ရက်ကြီးကော်မရှင်တွေတချို့ရက်ကြီးကော်မရှင်တွေကဒါဟိုတီထားတာချင်းသူတို့နားလဲတာချင်းကမတူကြဘူးပေါ့နော်တချို့ဆိုရင်မဲဆိုင်ကိုပုတ်ပိတ်ချမလို့မဲဆိုင်ကိုပိတ်ချမလို့ပဲနဲ့ထယ်လဲရတယ်ဆိုတဲ့ပုံစံမျိုးပေါ့နော်ထယ်လဲရတယ်ဆိုတဲ့ပုံစံမျိုးဒီအမြင်ရှိတဲ့ရက်ကြီးကော်မရှင်တွေရှိတယ်လို့မျိုးမဲဆိုင်ကဒါတီထားပိတ်ပြောမထည့်ရမယ်ဆိုတဲ့ဟိုဥစ္စာတွေပေါ့နော်ဆိုတော့ကြောင်ရေကြီးကော်မရှင်နေးမှာလဲသူတို့လုံးလုံးလို့နီးနေပတ်သက်လို့ဒီတိတိကျကျမတိတဲ့ဟာတွေဟိုဥပါဒဖြစ်နေရဆိုပြီးတော့ဒါဟိုပြောဆိုတာတွေလည်းရှိပါလေဗျဟုတ်ကဲ့အဲ့တော့ဒီကိစ္စတွေပတ်သက်ပြီးတော့ကော်မရှင်ဘက်ကရောဘာတွေပြောထားလဲဗျကော်မရှင်ဘက်ကတော့သူတို့ပြောတဲ့ဒါသူတို့ပြောတဲ့ဖြစ်စဉ်ပေါ့နော်ဒါဘခုကူကမှဖြစ်သွားတဲ့ဖြစ်စဉ်နဲ့ပတ်သက်လို့တော့သူတို့အဲ့ဒီသူတို့ဖြစ်သွားတဲ့အယောက်40လောက်ပေါ့နော်အယောက်40လောက်ဥစ္စာတွေသူတို့ဒီလက်ရှိလို့တော့ကိုယ်တည်းတရားတင့်တို့ယူယူပြီးတော့တို့ဒီမြို့ပေါ်ကဒါစီးပွားရေးဘဏ်မှာတို့ရှိတ်ပိတ်ပြီးတော့ဒါဆက်ခတ်ထားတယ်ဆိုပြီးပြောတယ်ဗျအာဒါနဲ့ပတ်သက်လို့တို့တွေလည်းမဲပေးစင်းမဆုံးရှုံးအောင်ဒီအငင်းပွားမှုတွေရောကြတော့တို့အားလုံးမဲပြန်ပေးခွင့်ပြုမယ်ဆိုပြီးပြောတာတယ်နောက်တစ်ခုသွားပြောနေပေါ့နော်လုံးလုံးဒါလွဲမလာရင်မဖြစ်အောင်တော့တို့ KI ကနေပြီးတော့တာဝန်ရှိသူတွေဟိုကိုတို့ဒီ KI ဖွဲ့ဝဲရပါတော့တို့တာဝန်ရှိသူတွေတယောက်ချင်းစီကိုဒီမြို့နယ်တွေကိုဒါဟိုတည်လွတ်နေရတယ်လည်းရှိရတယ်သူဆိုတော့ကြတော့ဒီအောက်ဖက်ကနော်ဒီအောက်ခြေဆင်းရမှာဒါအမှန်အရင်တွင်ဖြစ်အောင်တော့ဒါအထက်ဘက်ကနေပြီးတော့ဒီအကူပုံစံမျိုးဒီတာဝန်ရှိရတွေလွတ်နေရရှိတယ်ဗျအဲနောက်တစ်ခုအဲနောက်တစ်ခုပေါ့နော်နောက်တစ်ခုဒီပြဿနာတွေနဲ့ပတ်သက်လို့ဒီမဲစင်းပေါ့နော်ကျွတင်မဲတွေနဲ့ပတ်သက်လို့ဒါမျိုးတွေလည်းမဖြစ်သွားအောင်လည်းတို့ဒီရကြီးကော်မရှင်တွေလည်းတည်တည်ချာချာတို့ဒီပြောဆိုတာမျိုးတွေလည်းအလုံးမဆိုရောပြောဆိုထားပါဗျာဟုတ်နောက်တစ်ချက်ကနိုင်ငံရေးပါတီတွေဘက်ကရောဘယ်လိုအမြင်တော်ထားရှိလဲနိုင်ငံရေးပါတီကဆိုတော့ပြောလို့မျိုးပါနော်နိုင်ငံရေးပါတီဘက်ကကြတော့ဘယ်လိုမြင်လဲဆိုတော့ဒီအရဆိုရင်အနာရပါတီဘက်ကဆိုရင်ဒီလိုမျိုးပြဿနာကြီးကတော့ဒါရေကောက်ပွဲအကျိုးကာလဒါအရင်နှစ်တွေကဆိုရင်ဒါဟိုပြည်တင်မဲ့လောက်တော့မများခဲ့ဘူးပေါ့နော်ဒါပေမဲ့ပြဿနာကြီးကတော့ဒီမျိုးပြင်းပြင်းပေါက်ဒါပေမဲ့အဲဒီနှစ်မှာကြတော့ပေါ်ပြီးတော့လည်းများလာတယ်ကိုဗစ်ကာလဖြစ်တဲ့အတွက်အသက်60နဲ့တက်ကအကုန်လုံးကျွတ်တင်မဲ့ဖြစ်တဲ့အတွက်ဒါပို့ပြီးတော့လည်းများလာဖို့ရှိရသေးတယ်သူသုံးတက်ပါတယ်ဒါပေမဲ့လည်းပေါ့နော်စစပြောတဲ့မျိုးဖြစ်စင်ပေါ့နော်ဘခုလုံးဖြစ်စင်ရကြတော့ဒါရဲကြီးကော်မရှင်နေနဲ့ဒါဟိုမဖြစ်တဲ့အမလို့တော့ဒါသူ့အနေနဲ့တော့သူတို့ကတော့ထောက်ပြတယ်ကြအဲထောက်ပြတယ်ဆိုတော့ကြတော့ဒါဝင်းနဲ့ကောင်းကောင်းပေးဖို့ပေါ့နော်ဒါဒီရဲကြီးကော်မရှင်စစ်စင်ကိုဝင်းနဲ့ကောင်းကောင်းပေးဖို့လည်းသူဒီတိုက်တွန်းတာကြီးလည်းရှိပါတယ်ဗျအဲနောက်တစ်ထပ်ပေါ့နော်အနာရပါတီဖြစ်တဲ့အစိုးဆုံးကတော့ဒီအဲ့ဖြစ်စင်နဲ့ပတ်သက်ပြီးတဆက်တဲ့ဒီဆွဆွဲခံနေရတော့ပြည်ထောင်စုပါတီပေါ့နော်အွန်လိုင်းမှာလူမှုကွင်းရမှာပေါ့နော်လူမှုကွင်းမှာဆွဆွဲခံနေရတာပြည်ထောင်စုပါတီဘက်ကပဲမဲခိုးလို့လူမျိုးဖြစ်တယ်ဆိုပြီးတော့ဒါလူမှုကွင်းရမှာတော့လူမျိုးအများပြားဒါပြောဆိုနေကြရှိရဒါနဲ့ပတ်သက်လို့တော့ပြည်ထောင်စုပါတီကဒါတို့နဲ့နစ်နာတယ်ပေါ့နော်ဒီဟာဘာလို့လဲဆိုရင်ကွန်မရှင်ဆိုတာကပါတီဘက်ကပဲကွန်မရှင်ဖြစ်တယ်ဒါအဲကြည့်မဲ့ဆိုရင်အားလုံးကြည့်လို့ရတယ်ပေါ့နော်အာဆိုတော့ကြတော့ဒီကော်မရှင်ဖြစ်တဲ့အရေးကြီးကော်မရှင်စစ်စစ်ဆိုတာဒီအနာရပါတီကဖွဲ့စားတဲ့ဒီကော်မရှင်ကနေပြီးတော့မှဒီ
commission นี่ซึ่งจะทับไปที่ commission นี่บ่เนาะไอ้ commission ปั่วไว้บ่ถ้าจังบ่รู้ทางบ่เนาะดาวมันขึ้นในในตัวละตรุนักงานยะตัวไปแก้กันเนี่ยคือเปล่าเปล่าสุดาได้ชื่อไปแล้วนาวทุกข้อก็ดีตลอดก็เจอ commission ยะจี commission นี่เนี่ยลงทุนลงนี้ติชาไม่ตีหมู่นี่เนี่ยปัดตัดเลยละตรุบาดีอ่ะท่องอย่างเลยเนี่ยตรุจะโอ้ commission นี่ก็นี่ภิยอดีติติชาๆบ่เนาะยะจี commission ซิสเซ็งโอဟိုပညာပေးတာတွေဥစ္စာတွေတခြားလုပ်ဖို့ပေါ့နော်ဒါတို့အနေနဲ့လည်းတိုက်တွန်းပါရအောင်ဟုတ်ကဲ့ဗျဟုတ်ကဲ့အဲ့တော့ဒီစောင့်ကြည့်လေ့လာတဲ့သူတွေကရောဒီကိစ္စတွေပေါ်မှာဘယ်လိုသဘောထားရှိလဲအမြင်နေပေါ့စောင့်ကြည့်လေ့လာတဲ့အဖွဲ့တွေသဘောထားစစောပြောသူလိုမျိုးပဲပေါ့နော်ရဲကြီးအစင်းကော်မရှင်တွေကအဲနေဘက်ဒီမှာဆိုရင်စစောပြောသူလိုမျိုးဒီလောထုံးလုံးဒီတခြားမသိမှုတွေမသိတဲ့လူတွေလည်းရှိတယ်ပေါ့နော်ရှိတဲ့အတွက်ကျွန်တော်တို့ဒီပြဿနာဖြစ်လာနိုင်တဲ့နေရာလေးပေါ့နော်နေရာလေးဥပဒေအဲ့လိုခုခုဆိုရတယ်ပေါ့နော်ဟိုညနာဖြစ်လာနိုင်တဲ့အချိန်ကြီးရေးအောင်တူဖြစ်လာတယ်တို့အနေနဲ့ဒီကောင်ပြင်နေတို့ဘောက်တို့မသုံးဖြတ်ဖို့တော့ဒါဟိုသတ်ပြောလို့မျိုးဒီ message တွေထုတ်လိုက်တာမျိုးပါလို့ပေါ့နော်အဲ့လိုမျိုးတွေဟိုလက်တော့ဟို allergy မသုံးဖြတ်ဖို့ဆိုပြီးတော့ဒါဟိုဒီအနေစောင့်ကြည့်အဖွဲ့ရသုံးဟိုထောက်ပြတယ်ပေါ့နော်ထောက်ပြတယ်ဘာလို့လဲဆိုတော့ဒါဟိုပြဿနာအများကြီးအခုလိုမျိုးအခြေကြီးဖြစ်သွားနိုင်တယ်ပေါ့နော်ဒါကြောင့်မလို့တခုပြဿနာဖြစ်ခံဒီတိုင်းဟိုသက်ဆိုင်ရာโอ้ปาร์ตี้ไลฟ์บ่เนาะหลุดออกก็เลยล้างนี่เนี่ยไทมิ่งมีลุกซองปุ๊บแล้วทุกข์ก็จะดีอติปัญญาเบ้หมู่ฤดูดีคอมพิวเตอร์ซิสเต็มโตติชะชะดีอย่างนี้ก็ไม่คอมพิวเตอร์เนี่ยลุกพูดเลยไทต้อนได้เลยสิว่าจ้ะธรรมดาถ้าโหดีปริบักขะบ่เนาะอยู่ก็บ่จุกาละถ้าปริบักขะนี่ตัวเมเป้สายอติปักขะเนี่ยถ้าแน่ซ้อมเลยบ่เนาะแล้วก็ถ้าไทต้อนน่ะก็เนี่ยแน่ปะตะคอมพิวเตอร์เนี่ยก็อย่างน้อยไทต้อนน่ะได้อ่ะบ่ถ้าปีตรีนี้เนี่ยก็ถ้าโควิดกาลาซีเมซิกันนี่เนี่ยอีไลน์น่ะจะบ่เลยตัวไทต้อนน่ะสิว่าจ้ะဟုတ်ကဲ့ပါအခုလိုမျိုးပြည်စုံပြပြပေးတာကျေးဇူးတင်ပါတယ်ဗျဒါကတော့အသက်60နဲ့အထက်မဲဆန္ဒရှင်တွေကျူတင်ပေးတာနဲ့ပတ်သက်လို့ပြဿနာဖြစ်တာတွေလည်းရှိတဲ့အပေါ်မှာသတင်းရယူထားတဲ့သတင်းတော့ထပ်ဝေအောင်ကိုဆက်သွယ်မေးမြန်းထားတာပါဆက်လက်ပြီးတော့ကြန့်ရှိနေသေးတဲ့သတင်းတွေကိုတင်ဆက်ပေးပါဦးမယ်ခင်ဗျာမဲလက်မှတ်တွေထည့်တဲ့စက်ကူအိတ်တွေကိုကော်မကပဲမဲပုံသေးကိုထည့်တဲ့ကိစ္စတွေပြည်မျိုးကမဲယုံတယုံမှာဖြစ်ပေါ်ခဲ့ပါတယ်ဒီသတင်းကိုကိုမင်းညိုကပေးပို့ထားပါတယ်ခင်ဗျာအခုလာမယ့်2020ယူကောက်ပွဲအတွက်ကြိုတင်မဲတွေကိုဒီနေ့အော်တိုဘာလ29ရက်နေ့ကစပြီးကြိုတင်မဲပေးလို့ရနေပါပြီ။အဲဒီလိုမဲပေးရမှာပြည်မြို့နယ်တွေကမဲယုံတယုံမှာမဲစာရွက်တွေကိုတစ်စိမ့်ရိုက်နှိပ်ပြီးစာအိတ်တွေကိုထည့်ရမှာမဲဆန္ဒရှင်တွေရဲ့မဲတရားကျော်ကအိတ်မပေးပဲဒီတိုင်းထည့်လိုက်ကြတဲ့အတွက်ပယ်မဲဖြစ်မှာကိုစိုးရိမ်နေကြပါတယ်။တိုင်းဒေသကြီးတွတ်တော့ကိုယ်စင်းနှစ်ယောက်ဆုံးတာပါတယ်။ဒါတော့ဒါလေးနဲ့ကျွန်တော်ရှင်းနိုင်တယ်။ရှင်းနိုင်တော့ဒီဘက်ကကော်မရှင်ဘက်ကအုပ်ချုပ်ရေးမှုတွေကော်မရှင်ဟောဘဥက္ကဋ္ဌရည်နဲ့ရတိဥက္ကဋ္ဌရည်နဲ့ကျွန်တော်တို့ ਨੇ ဆွေးနွေးပါတယ်ဆွေးနွေးတော့ညနေကြတော့ရှင်ဒီရတွေကိုကျွန်တော်တို့ကအတိမဲ့ဖြစ်ကျွန်တော်တို့ကတက်မှတ်ပြီးမှကျွန်တော်တို့ကဖာထုတ်ထားမှာဖြစ်ပါတယ်နောက်ကျတော့ကျွန်တော်တို့ကလည်းတက်တည်အနေနဲ့ကျွန်တော်တို့က LRD ပါတီရဲ့ကျွန်တော်တို့ရဲ့ကိုယ်စလဲရဲ့ကိုယ်စလဲလောင်းတွေကနေပြီးမှတက်တည်အနေနဲ့ကျွန်တော်လက်မှတ်ထိုးပြီးမှကျွန်တော်တို့ကဒီမှာဘုတ်ကတ်ထားမှာဖြစ်ပါတယ်ဒါကြောင့်မလို့ဒီဟာကျွန်တော်တို့ကတော့စစ်ဖြစ်တယ်လို့တော့လုံးလုံးစစ်ဖြစ်တယ်လို့ကျောင်းမှုရှိတယ်လို့ကိုယ်တရားကတော့တော့ကျိတ်သေးပါလေဒါတရားကိုမဲ့ဖြစ်မဲ့ဆိုတာကိုစာအိတ်တွေကအဓိကမဟုတ်ဘဲအထက်ကမဲစာဘက်ကအဓိကကြတာကြောင့်ဘယ်မဲမဖြစ်နိုင်ပါဘူးအခုမဲယုံမှာရှိတဲ့ပါတီအဖွဲ့ဝင်တွေနဲ့ကော်မရှင်အားလုံးသဘောတူညှိနှိုင်းထားတဲ့အတွက်ပယ်မဲမဖြစ်နိုင်ပါဘူးလို့ကိုစလဲတယောက်ကအခုလိုပြောပါတယ်အိတ်ပိတ်ထားတယ်ဟောကတ်ထားတယ်မကတ်ထားဒီအကြောင်းရင်းပါပဲကျွန်တော်တို့ကတော့အဓိကကမဲဆန္ဒရှင်တွေရဲ့ဆန္ဒပေါ်ပါလို့ဆိုတော့ကျွန်တော်တို့ဒီကောင်းကောင်းပိုင်းနေနေရတော့အားလုံးညှိနှိုင်းပါလားပေါ့မဲပိတ်ချင်းဟိုအိတ်ပိတ်ချင်းမပိတ်ချင်းအဓိကမဟုတ်ဘူးကျွန်တော်တို့ကဒါအိတ်မပိတ်လဲဒီစစိတ်ရိုက်ပြီးသားမဲကတော့ဒီမဲကဒီမဲပါဒါကျွန်တော်တို့ကတော့လက်ခံတာပြီလက်ခံတာပြီဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့တူဦးတဲ့လက်ခံလို့မရအဲ့လိုကော်မရှင်ရောဒီသက်ဆိုင်ရာပါတီတွေရောအားလုံးဟာသဘောတူညီတဲ့ရရှိပြီးသားဖြစ်တဲ့အတွက်ညနေအချိန်ကြာရင်မဲရုံပိတ်တဲ့အချိန်ကြာရင်ကျွန်တော်တို့အားလုံးဒီလိုဆောက်ဖို့သဘောတူညီကြောင်းလက်မှတ်ထိုးတတ်မယ်လို့ညှိနှိုင်းချပါတော့အားလုံးသဘောတူညီကြပါအခုကိစ္စကရွေးကောက်ပွဲဥပဒေ new ဥပဒေအရညွှန်ကြားထားတာမရှိတဲ့အတွက်ပယ်မဲမဖြစ်နိုင်ဘူးလို့တာဝန်ရှိသူတယောက်ကရှင်းပြပါဗျ။ဥပဒေ new new ဥပဒေမှာเนาะကျွန်တော်တို့ရဲ့ညွှန်ကြားချက်ဥပဒေ new ဥပဒေထဲမှာဒီမဲဆာအိတ်ကဟလားမဲဆာအိတ်ကပွင့်နေလို့မဲဆာအိတ်ကပေါက်နေလို့เนาะကျွန်တော်ပုံစံ15နဲ့ဓာတ်ရဲမဲမဟုတ်ဘူး။เนาะကျွန်တော်ဒီအသက်60တက်တာကြိုတင်မဲတွေเนาะအဲ့ဒီအတွက်ဥပဒေ new ဥပဒေမှာညွှန်ကြားထားတာတခုမှမရှိဘူး။နော်တခုမှမရှိပါဘူးပယ်မဲမဖြစ်နိုင်ပါဘူးပယ်မဲလုံးဝမဖြစ်နိုင်ပါဘူးပြည်နယ်လေထဲမှာအသက်ကြီးသူတွေအတွက်ကြိုတင်မဲစပီးနေပါပြီကြိုတင်မဲရုံတွေအဖြစ်ရက်ွက်အုပ်ချုပ်ရေးမှုရုံတွေကျောင်းတွေကိုပြုလုပ်ထားပြီးလူစုလူဝေးပုံမဖြစ်အောင်လဲစီစဉ်ထားပါတယ်ပ
ြည်မြို့နယ်ထဲမှာကြိုတင်မဲရုံပေါင်း209ရုံရှိပါတယ်။ကျွန်တော်မင်းညိုပါခင်ဗျာ။မျိုးကမဲယုံတယုံမှာမဲယုံစည်းကမ်းနဲ့မညီတာတွေတွေ့ရှိလို့မဲယုံနေရာပြောင်းရွှေ့ခွင့်လင်းခဲ့ရပါတယ်ဒီသတင်းကိုဇေယျချမ်းကြီးကပြပုထားတာပါကရင်ပြည်နယ်ဖမ်းမျိုးမှာအောက်တိုဘာ29ရက်နေ့ကကြိုတင်မဲရီစပီးခဲ့တာပါဖမ်းမျိုးအမှတ်9ရပ်ကောကမဲယုံမှာမဲယုံစည်းကမ်းနဲ့မကိုက်ညီတာတွေရှိခဲ့တဲ့အတွက်မဲယုံနေရာပြောင်းရွှေ့ခဲ့ရတယ်လို့မဲယုံလေးလာစောင့်ကြည့်သူတွေကပြောပါတယ်မဲဘုံအပေါက်ကကျင်းနေပြီးမဲလက်မှတ်ကကြီးနေတာတွေမဲလက်မှတ်ကဖို့ကော်မရှိတာတွေနဲ့ပမာတိုင်းသားရေးရကိုစလေအတွက်မဲလက်မှတ်မထုတ်ပြတာတွေကြောင့်မူလမဲယုံကိုပိတ်ပြီးနေရာပြောင်းရွှေ့ဖွင့်လှစ်ခဲ့ရပါတယ်။ပြည်နယ်လွတ်တော်မြို့သားလွတ်တော်ပြည်သူလွတ်တော်အဲ့ဒီမဲတွေကိုပေးပြီးတော့ပမာတိုင်းသားမဲတော့ကျွန်တော်မရရှိပါဘူး။မရရှိတဲ့အခါကျတော့ကျွန်တော်တို့ကဒီကျွန်တော်တို့ကော်ရှင်ကိုပြောတော့ကော်မရှင်ကဖွင့်ပြုခြင်းဖွင့်ပြုတယ်။အဲ့ဒါသူပြုရတော့ဒီမဲယုံကဖွင့်ပြုပထမမဲကအဲ့ဒါကိုကျွန်တော်တို့မဲလဲနင့်နာတာရှိတယ်မဲယုံခဏရက်တက်ပြီးတော့ဒီဘက်မဲယုံကြောင်းပြီးတော့မှပြန်ပေးခွင့်ပြုသွားတာအဲ့လိုမျိုးလောက်တာတွေအများကြီးရှိတယ်ဗျဟုတ်ဒီနေ့မှာဘယ်လိုကင်းကျင်းနေရှိနေလဲဒီမိနစ်အချိန်ကင်းကျင်းတော့ကျွန်တော်တို့ကအခုကဖွင့်ငါစားတော့စောင့်ကြည့်နေတာပဲနောက်ပြီးတော့မဲကအမှန်မှားတော့ထားမှာရေစခန်းမှာအားမှာအခုကွန်ကွန်မရှင်ကရက်ကွက်ယုံကိုအားတယ်ဗျအဲ့ဒီဟာတွေလည်းသိမကောင်းဘူးအမှန်ငါရက်ကွက်မဲယုံကိုမူလကရက်ကွက်အုပ်ချုပ်ရေးမှုယုံမှာဖွင့်လိုက်ခဲ့တာဖြစ်ပြီးနောက်ပိုင်းမှာတော့ရဲဘော်စီမူလတန်းကြောင့်မှပြောင်းရွှေ့ဖွင့်လိုက်ခဲ့တာပါပမာတိုင်းသားကိုယ်တိုင်ဆောင်အတွက်မဲလက်မှတ်မထုတ်ပေးလို့မဲပေးခွင့်ဆုံးရှုံးသူတချို့ရှိခဲ့တယ်လို့ကျူတင်မဲလာတဲ့သူတူကပြောပါတယ်။ကျမကဝန်ထမ်းအရာမှာနေတယ်။ကျမတို့ဝန်ထမ်းအရာမှာဆိုလို့ရှိရင်ဗမာလူမျိုးတွေဝန်ထမ်းဆိုတော့ဟိုဗမာလူမျိုးတွေအများကြီးရှိတယ်။ဒါပေမဲ့ဒီနေရာရောက်တဲ့ခါကျတော့မဲကပြည်တော်စုရဲ့ပြည်နယ်ရဲ့အမျိုးသားရဲ့၃ရက်တာရပြီမဲမရပါဘူး။မရတော့ကျမဘာဖြစ်လို့လဲမေးတယ်ဆိုတော့မဲကမရှိပါဘူး။လက်ကြည့်တော့ကမကြည့်ပါဘူး။ကိမသေးကြမကြည့်ခဲ့လို့မရှိပါဘူးအတန်တန်ပြောတယ်ကျမစိတ်မကောင်းအဲ့ဒီချိန်မှာဗမာတိုင်းရင်းသားဗမာတွေပေါ့နော်ပြန်သွားတယ်50ယောက်ကျမတွေ့ရတယ်ကျမကတော့ဒီဗမာတမဲမရရင်မပြန်နိုင်ပါဘူးဆိုပြီးကျမဒီမှာနေပြီးစူးစမ်းတဲ့ခါမှာနောက်နိုင်ရောလောက်ကြာမှတော့ဇာအုပ်ကထွက်ခဲ့ပါတယ်ဘလို့ထွက်ခဲ့တယ်တော့ကျမမသိပါဘူးမဲုံပြောင်းပြီးနောက်ပိုင်းဗမာတိုင်းရင်းသားကိုယ်စားလှယ်လောင်းတွေရဲ့မဲလက်မှတ်တွေကိုထုတ်ပေးခဲ့တာကြောင့်မဲပေးခွင့်ပြန်လည်ရရှိခဲ့ပါတယ်ကရင်ပြည်နယ်ဖမ်းမြို့မှာမဲုံစုစုပေါင်း230ရှိပြီးမဲပေးခွင့်ရှိသူ36000ကျော်ရှိနေတာပါမင်းတို့ကောင်ကကျွန်တော်တို့ဒီဒီလူစုလူဝေးဖြစ်ပေါ်တဲ့အခါမှာကျွန်တော်တို့ဒီနေရာအကျယ်ဝန်းပေါ့နော်တကယ်ဝန်းရှိတဲ့လောက်ဝဲ6ကိုကျွန်တော်တို့နေ့လယ်2နာရီမှာအမြန်ဆုံးပြောင်းရွှေ့ခွင့်နဲ့ဆောင်ရွက်ခဲ့ပါတယ်ခင်ဗျာကျွန်တော်တို့အားလုံးအဆင်ပြေအောင်နေရာ social distancing နဲ့အညီသက်ဆိုင်ရာအခန်းအလိုက်မင်းကိုဖွဲပြီးတော့မှကျွန်တော်တို့ပြန်လည်စီစဉ်ဆောင်ရွက်ခဲ့ပါတယ်ခင်ဗျာကင်းပြည်နယ်မှာဗမာပအိုမွန်စတဲ့တိုင်းသားရေးရကိုယ်စားလှယ်လောင်း3နေရာရွေးချယ်မှာဖြစ်ပြီးအဲ့ဒီ3နေရာအတွက်ဝင်ရောက်ရှင်ပြိုင်သူ23ဦးရှိနေပါတယ်။ဗမာတိုင်းသားကိုယ်စားလှယ်နေရာအတွက်ကတော့ဝင်ရောက်ရှင်ပြိုင်သူ10ဦးအထိရှိပါတယ်။ကျွန်တော်ကဇေယျချမ်းကြီးပါ။မန္တလေးတိုင်းဒေသကြီးအမရပူရမြို့နယ်ဥရောရက်ွက်မှာရှိတဲ့ရက်ကြီးကော်မရှင်အဖွဲ့ဝဲရုံးမှာဒီကနေ့အော်တိုဘလ30ရက်နေ့ကမန္တလေးတိုင်းဒေသကြီးဝန်ကြီးချုပ်ဒေါက်တာဇော်မြတ်မောင်နဲ့ဇနီးဒေါက်တာယူမေတို့ကြိုတင်မဲပေးခဲ့ပါတယ်။ကြိုတင်မဲပေးတာကိုအမရပူရမြို့နယ်ရွေးကောက်ပွဲကော်မရှင်အဖွဲ့ဝဲဥက္ကဋ္ဌဦးရဲမြင့်ကတော်ရောက်ကြီးကြက်ခဲ့ပြီးဥပဒေနဲ့အညီလှုပ်ဆောင်ခဲ့တယ်လို့သိရပါတယ်ခင်ဗျာညာနေလားကျွန်တော်ကူရပါမယ်
မဟုတ်ဘာကြတဲ့အရာဟောပြီလာဟဲ့တပါဘယ်တော့ရတာလဲတမန်ရဟိုဘက်မှာလေးပါရဲ့ချိန်တိုင်းဒီတိုင်းဒီတိုင်းမြန်မာဒီမစ်အရေးသွေးလည်းအရန်ကောင်းတယ်ဇင်းလုံးလည်းအရန်ချိုတာတယ်သုံးလုံးလည်းကောင်းတယ်ဒါကြောင့်ရှင်ပြည်နယ်သက်သက်ကားနေတဲ့ပြည်ကိုသုံးပါနော်ဟာစိတ်ဆိုးလည်းရှိတယ်အခုကမမောမပတ်မနဲ့ဆိုင်နိုင်တယ်နော်အဆုပ်အားကောင်းမှုတူလေကွာအဆုပ်ပွားအဆုပ်ရောင်အဆုပ်နာနဲ့ကြောရင်အောင်ပြီးတော့မောရာပန်းတာတွေမရှိပဲအဆုပ်အားကောင်းမှခန္ဓာကိုယ်အတွက်လိုအပ်တဲ့အောက်ဆီဂျင်ကိုအပြည့်အဝရပြီးတော့စိတ်သွားတိုင်းကိုပါနိုင်မှာပေါ့အဆုပ်အားကောင်းမှုအတွက်ဆရာဦးတောင်းလွင်ရဲ့ဆွဲစုံအမှတ်တစိအဆုပ်ဆေးပြားကိုအမြဲတောက်တယ်။အညစ်အကြေးနဲ့လေရုညင်ညင်ကညနေအောင်ညိုမယ်ပြီးအစီပြန်စီပါရယ်။ Nivea Men Deep Mafo အသစ်။ဆွမ်းအပြင်မြည်သွေးဖော်မြူလာအညစ်အကြေးနဲ့အစီအလိုနဲ့ဆိုင်စွာတန့်စင်ပေးပါရယ်။ကြည်လင်ပြီးယုံကြည်မှုအပြည့်ရှိစေဖို့ Nivea Men Deep ဝတ်ချက်ရှင်းထုတ်ဖို့အတွက် Nivea Men Deep အညစ်အသစ်။ပျော်ရွှင်စရာသတင်းချုပ်ကာလအခါသမယမှာစမ်းမပျော်ရွှင်ပြီးယောဂဘေးပြာပေါင်းမှကင်းဝေးပါစေကြောင်းချမ်းသာမိသားစုမှစမွန်ကောင်းတောင်းအပ်ပါရရှင်ပြုံးလက်ခိုင်ချမ်းသာသာမင်းဆွေးပလိုက်ရမူခေရဆွေးကြရင်ကြသမိကစာမကျင်ရင်ပြည့်ရင်ကလေးနာသောသောတောင်းမင်းဂရင်းမရှင်းသူများသာမင်းမတ်တိတ်ဆွေးပလိုက်ရမူစီပူရှင်းလေးကိုတုံးပြပါလေယောဂနဲ့အစာအိမ်နာစိတ်မကြည်ဘူးလားနာနေတဲ့အစာအိမ်နဲ့အော်ရတဲ့လေကိုတတ်တာဝို့ဆိုအေဂျင်စီအစာအိမ်ယောဂတောက်စီပြားနဲ့မှဖြစ်မှာနော်အသက်ရှည်ရှည်နေလို့လည်းဆေးပင်ဆိုင်ပါဒီမှာခေါင်းကြည့်တဲ့ဆေးပင်သွေးတို့ကြစေသွေးတို့လို့ခေါင်းနောက်တာခေါင်းမကြည့်တာခေါင်းမထူနိုင်တာတွေကိုတတ်တာပျောက်ကင်းစေတာဆေးပင်သွေးတို့ကြစေအစွမ်းကြောင့်ပါအင်းစိန်အကျဉ်းထောင်မှာအကျဉ်းသား9600ကျော်ကကျူတင်မဲ့ပေးပြီးသွားပြီလို့မြောက်ပိုင်းခရိုင်ရွက်ကောက်ပွဲကော်မရှင်အဖွဲ့ဝဲတာဝန်ရှိသူကပြောဆိုပါတယ်ဒီသတင်းကိုနေလဲအောင်ကပေးပို့ထားတာပါအောက်တိုဘာ13ရက်နေ့29ရက်နေ့အထိအင်းစိန်အကျဉ်းထောင်ထဲမှာရှိတဲ့အကျဉ်းသား9600ကျော်ကိုကျူတင်မဲ့ကောက်ယူပြီးသွားပြီလို့မြောက်ပိုင်းခံရွေးကော်ဝဲကော်မရှင်အဖွဲ့ဝဲတာဝန်ရှိသူကပြောပါတယ်အင်းစိန်အချင်းထောင်မှာချုပ်သားဥက္ကဋ္ဌ8000ကျော်ကြိုတင်မဲ့ကောက်ယူဖို့ရှိနေပေမဲ့သက်ဆိုင်ရာမြို့နယ်တွေကပို့ထားတဲ့ကြိုတင်လက်မှတ်တွေပြန်မလာသေးတာကြောင့်ဒုတိယကြိမ်ထပ်မံကောက်ယူသွားဖို့ရှိတယ်လို့မြောက်ပိုင်းခံရွေးကော်ဝဲကော်မရှင်အဖွဲ့ဝဲတာဝန်ရှိသူကပြောပါတယ်ကျန်းမြင့်စံတို့က13ရက်နေ့ကစကောက်တာ13 14 15 16ဟောပေါ့စနေနေ့ဒီပေါ့13ရက်နေ့အင်္ဂါပေါ့နော်အင်္ဂါနေ့စနေနေ့ဒီကောက်တယ်မားရဲ့ပေါ့ဟုတ်တယ်ဆံမှာက9600ကျော်ပြီးပြီရှိတာ8000ဝန်းကျင်လောက်ရှိတာပြဒါပေမဲ့သူတို့သစ္စာမြို့နယ်တွေကနေမှပြန်မလာဘူးဟိုကျူတင်မဲ့နံပါတ်ဆိုင်တူလေကျွန်တော်ကပုံစံ5ပို့ထားတယ်ဒါပေမဲ့လက်မကျူတင်မဲ့နံပါတ်ဆိုင်ပြန်မလာသေးဘူးကျူတင်မဲ့နံပါတ်ဆိုင်ပြန်လာပြီးသမျှတော့အကုန်လုံးတော့ကျူတင်မဲ့ပြီးပြီးသွားတယ်ပြီးခဲ့တဲ့ရက်ပိုင်းကရွေးကောက်ဝဲကော်မရှင်အပါအဝင်အင်းစိန်အကျဉ်းစည်းဌာနကတာဝန်ရှိသူတွေရွေးကောက်ခံကိုယ်စားလှယ်လောင်းတွေနဲ့ပါတီကတာဝန်ရှိသူတွေပူးပေါင်းပြီးအင်းစိန်အကျဉ်းထောင်မှာရှိတဲ့အချုပ်သားတွေအတွက်ကြိုတင်မဲ့ပေးရေးအစီအစဉ်ကိုဆောင်ရွက်ခဲ့တာဖြစ်ပါတယ်။ကျန်းမာရေးဝန်ကြီးဌာနရဲ့စနစ်တကျညွှန်ကြားချက်တွေအတိုင်းအကျဉ်းထောင်ထဲမှာမဲယုံဆောင်ပြီးချုပ်သားတွေကိုစနစ်တကျမဲပေးလို့ရအောင်လှုံ့ဆော်ထားတာဖြစ်တယ်လို့အင်းစိန်အကျဉ်းထောင်ထောင်ပိုင်ကြီးကပြောပါတယ်။အခုလိုညွှန်ကြားချက်အတိုင်းလှုံ့ဆော်တဲ့အတွက်ခက်ခဲမရှိဘူးလို့ဆိုပါတယ်။အဲ့ကျွန်တော်တို့ကတော့ဟိုကျွန်တော်တို့မျိုးနယ်လိုက်ဖို့ပေါ့နော်ကျွန်တော်တို့ဒီအချုပ်သားတယောက်ရဲ့မျိုးနယ်လိုက်ဖို့ကျွန်တော်တို့ဒီအချုပ်သားမျိုးနယ်မှာနေမနေကျေးရင်ကျွန်တော်တို့ကိုပြင်လဲပို့ဖို့ဆိုတော့ကျွန်တော်တို့ရှိရတဲ့လဲကိုကျွန်တော်တို့ထောင်ပို့ပြီးကျွန်တော်တို့ကဒီမှာကျွန်တော်တို့အင်ဖိန်ရဲ့ပုံရှင်နဲ့ကျွန်တော်တို့ရဲ့ထောင်ထဲမှာတော့ပြေးဖို့ပါကျွန်တော်တို့လဲုံလုပ်ပြီးတော့အများပုံရှင်နဲ့ကျွန်တော်တို့အကျိုးကြီးနဲ့ပေါင်းပြီးတော့ဒီရအောင်ကျွန်တော်တို့ဆက်ဆက်ပြီးတော့ကျွန်တော်တို့ပြီးပါပါခင်ဗျ2020အထွေထွေရွေးကောက်ပွဲဟာပြီးခဲ့တဲ့ရွေးကောက်ပွဲနဲ့မတူဘဲကပ်ဘေးကာလမှာကျင်းပမဲ့ရွေးကောက်ပွဲဖြစ်တာကြောင့်အသက်60နဲ့အထက်မဲဆန္ဒရှင်တွေအပါအဝင်ကြိုတင်မဲ့ပြည်သူတွေများလာတာနဲ့ပတ်သက်ပြီးကြိုတင်မဲ့ကိစ္စအငင်းပွားစရာဖြစ်ရတွေများလာမှာကိုလည်းရွေးကောက်ပွဲဆောင်ကြည့်သူတွေနဲ့နိုင်ငံရေးပါတီတွေကစိုးရိမ်နေကြပါတယ်အထွေထွေရွေးကောက်ပွဲကိုတော့နိုဝင်ဘာ10ရက်နေ့မှာကျင်းပမှာဖြစ်ပြီးမဲဆန္ဒရှင်38တန်းဝန်းကျင်ရှိပါတယ်ကျွန်တော်နေလင်းအောင်ပါရောင်းတိုင်းဒေသကြီးရဲ့စမှုဆောင်အတွင်းနဲ့စမှုဆောင်ပြင်ပမှာရှိတဲ့စက်ရုံအလုပ်ရုံအလုပ်ဌာနတွေမှာလုတ်ကင်နေပေမဲ့လူမှုဖူလုံရေးအမခံမရရှိတဲ့လုပ်သားတွေကိုရောင်းတိုင်းအစိုးရကတယောက်ကိုငွေကျပ်3000ထောက်ပံ့ပေးနေတာပါ။တိုင်းအစိုးရရဲ့ဒင်ကိုကြီးထောက်ပံ့မှုကိုလုပ်သားဘလောက်များများကထုတ်ပြီးပြီလဲ။ထောက်ပံ့မှုတွေလိုအပ်သူတွေဘလို့လျှောက်ထားနိုင်တယ်လဲ။ဒါတွေကိုသတင်းရယူထားတဲ့သတင်းတောက်ဇာကြီးကိုဆက်သွယ်မြန်းမြန်းကြည့်ပါပါ။ဆိုတော့ဇာကြီးအခုရောင်းတိုင်းအစိုးရကနေပြီးတော့ဒီထောက်ပံ့ငွေကိုလုပ်သားဘလောက်ကိုပေးပြီးသွားပြီလဲ။ဟုတ်ကဲ့ပါရှင်ဒီပေါ့နော်ရန်ကုန်တိုင်းအစိုးရအနေနဲ့ဒီငွေကြေး3000ပေါ့နော်ထောက်ပံ့မှုကိုဒါစက်မှုဆောင်အတွင်းနဲ့စက်မှုဆောင်ပြင်ပမှာရှိတဲ့
ဆက်ရုံအလုံးရောအလုံးခဏလေးမှာလုတ်ကင်နေပြီးတော့လုံရရှင်နေအနေနဲ့ပေါ့နော်အကြောင်းမျိုးမျိုးကြောင့်လူမှုစုလုံးရေးမဝင်ထားတဲ့လုပ်သားတွေအတွက်ကိုထောက်ခံပေးတဲ့အစီအစဉ်ဖြစ်ပါတယ်။အဲရန်ကုန်တောင်းဆိုရရဲ့ပေါ့နော်ဒီထောက်ပံ့မှုကတော့ဒါအော်တိုဘာလ15ရက်နေ့ကလေးကဒီထောက်ပံ့မှုကိုလျှောက်ထားနိုင်ပြီးလို့ကြေညာထားတာဖြစ်ပြီးတော့လက်ရှိမှာတော့ပေါ့နော်အဲ့လိုကြေညာတင်ရနေစားပြီးတော့လျှောက်ထားပွင့်ကိုပြုခဲ့တယ်ပြုပြီးတော့အခုလက်ရှိပေါ့နော်ဒီကနေ့အော်တိုဘာ30ရက်နေ့အထိဆိုရင်ဒါထုတ်ပေးတဲ့ဆက်ရုံအလုံးရောအလုံးခဏပေါင်းဆိုရင်အစိုးရအလုပ်ဌာန68ခုနဲ့စက်မှုဇုံမှာဆိုရင်တော့ဒါဇုံ8ခုကစက်ရုံအလုပ်ရုံတွေကိုထုတ်ပေးထားပြီးဖြစ်ပါတယ်။အဲ့ဒီမှာဆိုရင်စုစုပေါင်းဆိုရင်အစိုးရအလုပ်ဌာနတွေကဆိုရင်လုပ်သားပေါင်း 14,415 ဦးရှိပြီးတော့ဇုံ8ခုကဆိုရင်တော့လုပ်သားပေါင်း 8,809 ဦးတိရှိပါတယ်။စုစုပေါင်းဆိုရင်လုပ်သားပေါင်း 23,222 ဦးကိုဒါထုတ်ပေးထားပြီးဖြစ်ပါတယ်ချက်။ဒီလုပ်သားတဦးကိုပေါ့နော်ဒီထောက်ပံ့ငွေ 3,000 ကတော့ဒါစုစုပေါင်းဆိုရင်ဒီပေါ့နော်စက်ရုံအလုပ်ရုံအလုပ်ဌာနပေါင်းအကုန်လုံးခုနထုတ်ပေးတဲ့ပမာဏတော့ဒီဘောင်ငွေကြေးအဖြစ်3,900ကျော်ပါပြီဖြစ်ပါရဲ့ရှင်ဆက်လက်ပြီးတော့လဲဒါလျှောက်ထားမှုတွေကိုဆက်ပြီးတော့ထုတ်ပေးသွားဖို့အစီအစဉ်ရှိပါတယ်အဲဒီလျှောက်ထားမှုကလည်းလက်ရှိချိန်ပြီးတော့ဖယ်ရက်ကန့်သက်တီပေါ့နော်ထုတ်လို့ရတယ်ဆိုတာကိုကြေညာထားတာမရှိတဲ့အတွက်ကြောင့်မလို့အဲလက်ရှိပေါ့နော်ဒီတင်းကျုပ်ကာလာပိတ်ရက်တွေကလွဲပြီးတင်းကျုပ်ကာလာပြန်ဖွင့်ရင်တော့ဒါပြန်လဲပြီးတော့ဒီငွေကြေးထောက်ပံ့မှုကိုပြန်လဲလျှောက်ထားနိုင်မှာဖြစ်ပါတယ်ဒီလိုဆိုရင်ဒီတိုင်းဒေသကြီးအစိုးရဖွဲ့ကနေပြီးတော့ဒီရောင်တိုင်းမှာရှိနေတဲ့လုပ်သားဘလောက်ကိုထောက်ပံ့ပေးဖို့ရထားတာလဲဟုတ်ရန်တိုင်းအစိုးရရဲ့ပေါ့နော်ဒီ3000ထောက်ပံ့ရဲ့အမှာဆိုရင်တော့ဒါစုစုပေါင်းဆိုရင်ထောက်ပံ့ငွေကျပ်ပေါ့နော်ဘီလီယံ 20.563 ဘီလီယံအထိကိုဒါထောက်ပံ့ပေးနိုင်လို့ရထားတာဖြစ်ပါတယ်အဲလုံသောဦးရဲ့အရာဆိုရင်တော့ဒါ 68,559 လောက်အထိကိုဒါထောက်ပံ့ပေးနိုင်ဖို့လက်ရှိမှာရထားတာဖြစ်ပြီမဲ့အဲအခုလက်ရှိအချိန်ထိပေါ့နော်ဒီစပြီးလျှောက်ခွင့်ပေးထားတဲ့အော်တိုဘာ15ရက်ကနေအခု30အထိဆိုရင်ဒါလျှောက်ထားတဲ့လုံသားဦးရေကခုနပြောတဲ့2,300ကျော်ရှိပြီးတော့အဲငွေကျပ်3,900ကျော်ကတော့ထုတ်ပေးပြီးဖြစ်ပါရဲ့ရှင်အဲ့တော့ပေါ့နော်အခုလက်ရှိမှာဆိုရင်ရန်ကုန်တိုင်းဒေသကြီးအစိုးရအနေနဲ့ဒီအစီအစဉ်မှာပေါ့နော်ကန္တာဦးစားပေးအနေနဲ့စက်ရုံအလုံးရုံအလုံးဌာနတွေမှာရှိနေရပေါ့နော်လူငန်းရှင်တွေကလူမှုဆော်ရေးမဝင်ထားတဲ့ဒီလုံသားတွေကိုထောက်ပံ့ပေးနေတာဖြစ်ပြီးတော့ဒီလုံသားတွေရာဆိုရင်တော့ပေါ့နော်ဒါဒီမြို့နယ်အလိုက်မှာရှိတဲ့ဒီစရင်ကောက်ခံနေရပေါ့နော်ဒီ tree oak တွေအဲလုံရုံလုံသမားဥပဒေရဆစေးဦးစည်းဌာနအလုံသမားဆက်ဆံရေးဦးစည်းဌာနအလုံသမားညွှန်ကြားရေးဦးစည်းဌာနလူမှုကွန်ရက်ရေးအဖွဲ့ပေါ့နော်ဒီဟာတွေမှာရှောက်ထားနိုင်တာဖြစ်ပါတယ်ဒါကတော့စက်မှုဇုံ area ပြင်ပမှာရှိတဲ့စက်ရုံအလုံရုံအလုံဌာနတွေကရှောက်ထားမှာဖြစ်ပါတယ်အဲစက်မှုဇုံ area အတွင်းမှာရှိတဲ့စက်ရုံအလုံရုံအလုံဌာနတွေဖြစ်ခဲ့မယ်ဆိုရင်တော့အဲသူတို့အနေနဲ့ကတော့ဒါသက်ဆိုင်ရာစက်မှုဇုံအပိုင်းမှာရှိရပေါ့နော်စက်မှုဇုံကြီးကြပ်ရေးကော်မတီတွေကနေတက်ဆက်ဆောက်ထားနိုင်မှာဖြစ်ပါတယ်ရှင်အခုဆိုရင်ပေါ့နော်ဒီနေရာတွေအတွက်ကိုလည်းမြို့နယ်အလိုက်စရင်ကောက်အဖွဲ့တွေကိုလည်းဖွဲ့စည်းထားပြီးတော့ပေါ့နော်စရင်တွေတက်လာရင်တက်လာရဲ့ပုံမူတည်ပြီးတော့ဒါဆောက်ထားပြီးတော့ခွင့်ပြုထုတ်ပေးနေတာဖြစ်တယ်လို့သိရပါတယ်ဒါဆိုရင်ထောက်ပံ့မှုလိုအပ်တဲ့လုပ်သားတွေကဘယ်လိုတွေလျှောက်လို့ရနိုင်လဲဟုတ်ကဲ့ဂျန်တိုင်းဒေသကြီးဆိုရရဲ့ဒီထောက်ပံ့မှု3000အစီအစဉ်ဟာဆိုရင်တော့ဒါလုပ်သားကိုယ်တိုင်လျှောက်လို့မရပါဘူးအဲပြီးတော့ဟိုပေါ့နော်ဒီသက်ဆိုင်ရာပေါ့လူမှုဆွေးနွေးထားတဲ့လုပ်ငန်းရှင်ကလုပ်ငန်းရှင်ကိုပေါ့နော်ဒီလုပ်သားကတောင်းဆိုရမှာဖြစ်ပါတယ်ဒီထောက်ပံ့မှုရရှိဖို့အဲဒီလုပ်သားရဲ့တောင်းဆိုစားတဲ့အပေါ်မှာမူတည်ပြီးတော့ဒီလုပ်ငန်းရှင်ကိုယ်တိုင်ဖြစ်စေဒီစက်ရုံအလုံးရုံအလုပ်ဌာနတွေမှာရှိတဲ့ HR manager ရဲ့အဆင့်ဖြစ်စေပေါ့နော်ဒီစာရင်းတွေကိုပြုစုပြီးတော့အဲ online စနစ်နဲ့လဲရှောက်လို့ရတယ် offline စနစ်နဲ့ဆိုရင်တော့ဒါသက်မှုဆုံးဟိုပေါ့ area အတွင်းမှာရှိရင်တော့ဒီ data copy ရဲ့အဆင့်ရှောက်လို့ရတယ်ဘုံပြပမှာရှိတဲ့စက်ရုံအလုံးရုံအလုပ်ဌာနတွေဆိုတဲ့ tree oak တို့လုံသမားဌာနတွေအကုန်လုံးကနေပြီးတော့ဒါသွားရောက်ပြီးတော့ရှောက်ထားမှာဖြစ်ပါတယ်အဲသူသမချအနေနဲ့ကဒီ၆ပတ်မှုကိုလျှောက်ထားတဲ့အလို့သမားကစပြီး၆ပတ်မှုကိုလျှောက်ထားတဲ့အချိန်ကနေပြီးတော့ပေါ့နော်ဒီအခု၆ပတ်မှုရတဲ့အချိန်ထိလုပ်ငန်းခွင်မှာတော့အလို့သမားဖြစ်ရပါတယ်အဲအကယ်၍ဒါဒီ၆ပတ်မှုလျှောက်ထားတဲ့အချိန်မှာအကြောင်းမျိုးကြောင့်အလို့ထွက်သွားဖြစ်နေဆိုရင်ဒီ၆ပတ်မှုကိုရရှိမှာမဟုတ်ပါဘူးအဲ့တော့ပေါ့နော်ဒီစီးရင်တွေကိုဒီ HR ဌာနတွေအကုန်လုံးကနေပြီးတော့ hard copy လေးနဲ့ပေါ့နော် online ကပဲဖြစ်ဖြစ်ဒီအလို့သမားဌာနတွေဖြစ်ဖြစ်ဥတွေကနေပဲဖြစ်ဖြစ်ဒါလျှောက်ထားနိုင်ပြီးဖြစ်ပါတယ်အဲ့တော့ပေါ့နော်အကြောင်းမျိုးမျိုးကြောင့်လက်ရှိမှာပေါ့နော်ဒီထောက်ပံ့မှုလျှောက်ထားခြင်းမှာပြုတ်သွားတာရေအလုံးလက်မဲ့ဖြစ်သွားတာရေမှန်ချင်တယ်အလို့သမားတွေအနေနဲ့ကတော့ဒီထောက်ပံ့မှုရရှိအောင်မဟုတ်သေးပါဘူးဟုတ်ကဲ့ပါအခုလိုမျိုးပြည်စုံပြပြပေးတာကျေးဇူးတင်ပါတယ်ဗျာဒါတော့လူမှုဖူလုံရေးအမခန့်မရှိတဲ့လုပ်သားတွေကိုရောင်းတိုင်းဒေသကြီးအစိုးရကတယောက်ကိုထောက်ပံ့ငွေ3000ထောက်ပံ့ပေးနေတဲ့အခြေအနေနဲ့ပတ်သက်လို့ဘယ်လိုလျှောက်ထားရမလဲဆိုတာတွေကိုသတင်းရယူထားတဲ့သတင်းနောက်စာကြီးကိုဆက်သွယ်မေးမြန်းထားတာပါဆက်လက်ပြီးတော့ကြန့်ရှိနေတဲ့သတင်းတွေကိုတင်ဆက်ပေးပါဦးမယ်ခင်ဗျာThank you.
ကိုတိုင်းဒေသကြီးတာဝတီခရိုင်မင်းလာမြို့နယ်မှာအော်တိုဘလာ29ရက်နေ့ကကိုဗစ် -19 လူနာအသစ်8ယောက်ထပ်မံတွေ့ရှိခဲ့တယ်လို့သိရပါဗျ။အော်တိုဘလာ29ရက်နေ့တခွဲနမူနာစုစုပေါင်းအယောက်100ကိုပေးဖို့စစ်ဆေးတဲ့အခါမှာအမျိုးသား3ယောက်နဲ့အမျိုးသမီး9ယောက်စုစုပေါင်း8ယောက်မှာရောဂါပိုးတွေ့ရှိခဲ့တာပါ။အားလုံးကရန်ကုန်ပြည်တွင်ဖြစ်ပြီးတက်ဆိုင်ရာကွာရန်တင်းစင်တာတွေမှာဝင်နေတဲ့သူတွေဖြစ်ပါတယ်။လူနာအသစ်8ယောက်ကိုမင်းလာစေယုံပါပဲစစ်ကူတပေးသွားမယ်လို့စေယုံအုပ်ကြီးဒေါက်တာလှဝင်းကပြောဆိုပါရယ်။အော်တိုဘလာ29ရက်နေ့ညအထိမင်းလာမြို့မှာကိုဗစ် -19 အတည်ပြုလူနာ130နဲ့ရောဂါပျောက်ကင်းလို့စေယုံကဆင်းသွားတဲ့သူ133ယောက်ရှိပြီးပြည်စေယုံကြီးမှာ2ယောက်မင်းလာစေယုံကြီးမှာ15ယောက်ထားရှိကူတပေးနေတယ်လို့သိရပါပါတယ်ခင်ဗျာ။မွန်ပြည်နယ်မှာကိုဗစ် -19 အတည်ပြုလူနာအသစ်6ယောက်ထပ်မံတွေ့ရှိခဲ့တယ်လို့မွန်ပြည်နယ်ပြည်သူ့ကျန်းမာရေးဦးစီးဌာနကအော်တိုဘလာ29ရက်နေ့ညပိုင်းမှာထုတ်ပြန်ပါတယ်။ရောဂါပိုးတွေ့ရှိမှုအရဘီလင်းမြို့နယ်နဲ့တထုံမြို့နယ်မှာ2ယောက်စီ၊မော်လမြိုင်နဲ့တပ်ဖြူစီရဲ့မြို့နယ်မှာ1ယောက်စီစုစုပေါင်း6ယောက်ရောဂါပိုးထပ်မံကူးစက်ခံလိုက်ရတာဖြစ်ပါတယ်။ရောဂါပိုးတွေ့ရှိခဲ့တဲ့အတည်ပြုလူနာ6ယောက်စလုံးဟာတက်ဆိုင်ရာမြို့နယ်တွေကအသွားလာကန့်သက်ထားတဲ့ကွာရန်တင်းကန့်တွေမှာစောင့်ကြည့်ထားတဲ့သူတွေဖြစ်တယ်လို့ဆိုပါတယ်။ထူးခြားမှုအနေနဲ့ယောဂဘူတွေ့ရှိခဲ့တဲ့တထုံမြို့နယ်နဲ့မော်လမြိုင်မြို့နယ်ကကိုဗစ်အသေးပြလူနာ2ယောက်ဟာခီးသွွားရာဇဝင်လည်းမရှိသလိုပိုးသွေးလူနာနဲ့ထိတွေ့ထားခြင်းမရှိတဲ့သူတွေဖြစ်ပါတယ်။လက်ရှိမှာတော့ကိုဗစ်အသေးပြလူနာအလုံးကိုမော်လမြိုင်ပြည်သူ့စစ်ရုံးကိုပြောင်းရွှေ့ပေးထားပြီးဖြစ်ပါတယ်။မွန်ပြည်နယ်မှာတော့အော်တိုဘလာ30ရက်နေ့မနက်ပိုင်းအထိကိုဗစ် -19 အသေးပြလူနာ683ယောက်အထိရှိလာခဲ့ပြီးအဲ့ဒီထဲကလူနာ400ကျော်စစ်ရုံးကဆင်းသွားပါပြီခင်ဗျာ။2020ရွေးကောက်ပွဲကျင်းပဖို့ရှိရပဲလို့တော့ပေမဲ့ COVID-19 ရောဂါပြည်တွင်းကူးစက်မှုအခြေအနေကတော့ဆက်လက်ရှိနေသေးဖြစ်ပါတယ်။ရွေးကောက်ပွဲကာလအတွင်း COVID ကရောဂါကာလဖြစ်တာကြောင့်နေ့စဉ်ကုညီကယ်ဆယ်ရေးတွေဆောင်ရွက်နေကြတဲ့ပရိသတ်အသင်းအဖွဲ့တွေအနေနဲ့မဲဘယ်လိုပေးကြမလဲဆိုတာနဲ့ပတ်သက်လို့ရန်ကုန်တိုင်းလူမှုကုညီကယ်ဆယ်ရေးအဖွဲ့ချုပ်ဥက္ကဋ္ဌဦးထွန်းထွန်းဦးကိုဆက်သွယ်မေးမြန်းကြည့်မှာဖြစ်ပါတယ်ခင်ဗျာ။ဒီကရောဂါကာလမှာကုညီကယ်ဆယ်ရေးတွေလုံနေရတယ်ဆိုတော့ရန်ကုန်တိုင်းလူမှုကုညီကယ်ဆယ်ရေးအဖွဲ့ချုပ်ကပရိသတ်သမားတွေထောင်ချင်ရှိရဲဆိုတော့မဲပေးဖို့ဘယ်လိုစီစဉ်ထားလဲခင်ဗျာ။ဟုတ်ကဲ့ပါခင်ဗျာ။ကျွန်တော်တို့လောလောဆယ်တော့เนาะကျွန်တော်တို့ဒီမြို့နယ်အလိုက်ကိုကျွန်တော်တို့ဒီအဖွဲ့ချုပ်ကနေပြီးတော့မှ WiFi ဖွဲ့ချုပ်ကနေမြို့နယ်လိုက်ခွဲပြီးတော့မှကျွန်တော်ကူညီဆောင်ရွက်ပေးနိုင်အောင်လို့ကျွန်တော်တို့ခွင့်ထားလိုက်တဲ့အတွက်ကိုကိုမြို့နယ်မှာရှိတဲ့ကိုအတင်းကကိုမြို့နယ်အတွက်တောင်းယူတဲ့အစီအစဉ်နဲ့ပေါ့เนาะကျွန်တော်တို့ဒီရဲ့ဟိုပေါ့ဒါတော့ Plan B ပေါ့အဲ့ဒါနဲ့လုပ်နေတဲ့အတွက်ကိုကျွန်တော်မဲပေးဖို့အတွက်ကိုမြို့နယ်ကိုရက်ရွာကိုလမ်းမှာပဲကျွန်တော်တို့အဲ့ဒီတနေ့ပေးလို့ရပါတယ်ခင်ဗျာ။ဟုတ်ကဲ့အဲ့တော့ဒီမဲပေးတဲ့ကာလမှာဒီလူနာတဲတာတွေကိုဟောဘယ်လိုတွေလှုပ်ဆောင်ကြမလဲပေါ့နော်ဒီလူနာတဲတဲ့ဥစ္စာတွေမလဲဟဲ့အောင်ဘယ်လိုတွေစီမံထားလဲဗျဟုတ်ကဲ့ပါဗျာကျွန်တော်တို့ပထမအနေနဲ့တော့ကျွန်တော်တို့ဟောပေါ့နော်9ရက်6ရက်9ရက်အတွက်ကိုကျွန်တော်တို့မနေ့ပိုင်းမဲပေးမဲ့လူကကျွန်တော်တို့ညနေပိုင်းဂျူတီဘူးညနေပိုင်းမဲပေးမဲ့လူကမနေ့ပိုင်းဂျူတီဆိုပြီးတော့ကျွန်တော်တို့တဝက်စီခွဲပြီးတော့မှမဲပေးနိုင်အောင်လို့ကျွန်တော်တို့ဟောစီစဉ်ထားပေးပါတယ်ခင်ဗျာနောက်ပရဟိတသမားတွေထဲမှာကူးစက်ခံရတာဘယ်လောက်ထိရှိပါသလဲ။ဟုတ်ပေါ့အားလုံးရဲ့ကျွန်တော်တို့တင့်ရာခိုင်နှုန်းလောက်တော့ကျွန်တော်တို့ကူးစက်မှုရှိပါတယ်ခင်ဗျာ။ဒါပေမဲ့အသေးတက်တော့လုံးဝမရှိသေးပါဘူးခင်ဗျာ။အခုယောဂပြန်ဟုတ်ပေါ့နော်ကျွန်တော်တို့ဟိုပျောက်ပြီးတော့မှပြန်ဆင်းလာတဲ့ကျွန်တော်တို့ဒီရဲ့ဗိုလန်တီးယားတွေများပါတယ်ခင်ဗျာ။ဟုတ်ကဲ့အဲ့တော့ဒီကာလမှာပရဟိတအလုပ်တွေလုပ်တဲ့အခါမှာဘယ်လိုလိုအပ်ချက်တွေနောက်ကျတော့ဘာအခက်အခဲတွေရှိသလဲခင်ဗျာ။ဟုတ်ကဲ့ကျွန်တော်တို့ကတော့အခုကတော့ရေရှည်လည်းဖြစ်လာပြီပေါ့နော်ထပ်ပြောလည်းရေရှည်ဖြစ်လာတဲ့အတွက်ကျွန်တော်တို့လိုအပ်တဲ့အခက်ခဲနဲ့အဓိကလိုအပ်ချက်၃ခုပေါ့နော်ကျွန်တော်အဓိကတော့ကျွန်တော်တို့ချင်းဘောတဲ့ PPE နဲ့ဆက်ဆက်ပစ္စည်းဒုတိယတော့73Cနဲ့ဒီကားအတွက်ပေါ့နော်လိုအပ်တဲ့အပေါ့ဒီတတိယတော့ကျွန်တော်ဗိုလန်တီးယားတွေကလည်းအခုအချိန်ကြာလာပြီဖြစ်တဲ့အတွက်ကိုကျွန်တော်တို့သူတို့ရဲ့မိသားစုတွေရဲ့စားဝတ်နေရေးပေါ့နော်အဲ့ဒါအတွက်ကိုကျွန်တော်တို့ဟိုပေါ့လိုအပ်ချက်တွေနဲ့အခက်ခဲတွေအများကြီးရှိနေပါတယ်ခင်ဗျာဟုတ်ကဲ့ပါဆရာခုလိုမျိုးပြောပြပေးတာကျေးဇူးတင်ပါတယ်ခင်ဗျာဒါကတော့ရုပ်ကောက်ပွဲမဲပေးချိန်ကိုဗစ်ကရောဂါကာလဖြစ်နေတဲ့အတွက်ကြောင့်ပရိသတ်သမားတွေမဲဘယ်လိုပေးမလဲဆိုတာနဲ့ပတ်သက်လို့ရန်ကုန်တိုင်းလူမှုကွန်ရက်ကယ်ဆယ်ရေးအဖွဲ့အချုပ်ဥက္ကဋ္ဌဦးထွန်းထွန်းဦးကိုဆက်သွယ်မေးမြန်းထားတာပါဆက်လက်ပြီးတော့ကြန့်ရှိနေသေးတဲ့သတင်းတွေကိုတင်ဆက်ပေးပါဦးမယ်ခင်ဗျာThank you.
င်းရှားနေရလားအေးကျွန်တော်ကူရှားပြီဟမ်မဟုတ်ဘာရှားနေရအောင်ဟောက်ပြီလာအေးဟဲတပါဘယ်တော့ရတာလဲတမင်ရဟိုဘက်မှာလေးပါရဲ့Chain nine, the dime. The dime, ma, the mix. You sing a wimper, lo they chase ya down lighter. Go sing with my swine biqua. Madi mian na ta cho la si tong swet la. The jarre madi swan jau ma qua. အစင်းမြစ်တွေကြိုက်ပြီးဇကြောတွေတိုက်နေလို့ကွန်ပျူတာတော်ပြစ်ခွာခြင်းမီလားနာစီနာပိတ်ထုံချင်းရောင်ရမ်းတာတွေကြောင့်စိတ်ညစ်နေပြီလားဒါတွေအလုံးအတွက်စိန်တောင်းနီကစောဒန်ဂျီလင်းစည်းစီရှိရလေနေ့စဉ်ပုံမှန်လိမ့်ပေးပါယောဂါတွေတက်တာပျောက်ကင်းစေမှာပါအယိုးကြီးပေါင်းပျောက်ကင်းဖို့စိန်တောင်းနီကိုလိမ့်ကြစို့ကိုရိုးကြည့်တဲ့သူတွေကြောင့်အချိန်တွေဟာမကြာသင်ပဲပိုကြာရတယ်ဝေကြီးတွေဟာမကုန်သင်ပဲပိုကုန်ရတယ်ဘဝရီဟာမဆိုးတင်ပေပူဆိုးရတယ်အကျင့်ပြည့်တဲ့ပြုမှုတိုင်းဟာကိုကျိုးတက်ပေကြည်သူတိုင်းကြောင့်ဖြစ်လာရတာပါကိုနဲ့ကိုပတ်ဝင်းချင်းကအကျင့်ပြည့်ပြုမှုတိုင်းကိုအာဂရိလိုက်စားမှုတိုက်ဖြည့်ရေးကော်မရှင်စီကိုအကြောင်းကြားပြီးအကျင့်ပြည့်ခြားစားမှုတိုက်ဖြည့်ရေးမှာတင်ကိုတိုင်းပါဝင်လိုက်ပါအာဂရိလိုက်စားမှုကိုအတူတကွတိုက်ဖြည့်ကြပါစို့မြန်မာနိုင်ငံတော်အကြမ်းဖက်အဖွဲ့အစည်းတွေရှိတဲ့နေရာတွေကလွဲလို့ကြမ်းနေမြေတွေမှာစည်ရေးဆိုင်ရာလှုပ်ရှားမှုတွေကိုနိုဝင်ဘာလ30ရက်နေ့အထိထပ်မံတိုးမြှင့်ရပ်ဆိုင်းပေးသွားမယ်လို့တမတော်ကာကွယ်ဦးစီးချုပ်ရုံကဒီကနေ့ညနေမှာသတင်းထုတ်ပြန်ပါတယ်။ရာနိုင်ငံမှာကိုဗစ် -19 ကရောဂါကာကွယ်ထိန်းချုပ်ကုသရေးလုပ်ငန်းတွေအချိန်အဟုန်မြင့်ဆောင်ရွက်နိုင်ဖို့နဲ့ထာဝရငြိမ်းချမ်းရေးဖော်ဆောင်ရာမှာထိရောက်အောင်မြင်စွာဆောင်ရွက်နိုင်ရေးအတွက်စည်ရေးဆိုင်ရာလှုပ်ရှားမှုတွေကိုနိုဝင်ဘာလ1ရက်နေ့ကနေ30ရက်နေ့အထိတမတော်အနေနဲ့ထပ်မံတိုးမြှင့်ရပ်ဆိုင်းပေးသွားမယ်လို့ဆိုပါတယ်။ AATNLA MNTA တိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေကလည်းတစ်ဖက်သက်အပြစ်ခတ်ရစဲကြောင်းထုတ်ပြန်ကြေညာထားပါတယ်။အခုလိုတမတော်ဘက်ကရောတိုင်းသားလက်နက်ကင်တပ်ဖွဲ့တွေဘက်ကပါအပြစ်အခက်ရစဲကြောင်းအသီးသီးကြီးညာနေပေမဲ့လက်တွေ့မြေပြင်မှာတော့ရခိုင်ပြည်နယ်နဲ့ရှမ်းပြည်နယ်ဘက်မှာတိုက်ပွဲတွေကမယမနာဆက်လက်ဖြစ်ပွားနေတာပါကိုဝဲနိုင်တဲ့ယောဂါကဘေးကာလာကမ္ဘာတဝန်းမှာပြစ်ခတ်တိုက်ခတ်မှုတွေရစဲကြဖို့ကုလသမဂ္ဂအသွင်းရမှုချုပ်အန်တိုနီယိုဂူတာရက်ကလည်းတိုက်တွန်းတောင်းဆိုထားပါတယ်ခင်ဗျာဒီမိုကရေစီစနစ်မှာအခွင့်အရေးကိုအကြမ်းဖက်တဲ့နီလန်နဲ့တောင်းဆိုလို့ရနိုင်မှာမဟုတ်ပဲနီလန်စနစ်တကျနဲ့တောင်းဆိုရမှာဖြစ်ပြီးတရားဥပဒေစိုးမိုးမှုကိုထိပါစေတဲ့အပြုတ်အမှုတွေကိုရှောင်ရှားရမယ်လို့တပ်မတော်ကာကွယ်ဦးစီးချုပ်ဗိုလ်ချုပ်မှုကြီးမဲအွန်လိုင်းကပြောဆိုပါတယ်။အော်တိုဘားလ29ရက်နေ့မနက်ကအနောက်မြောက်တိုင်းစစ်ဌာနချုပ်ရွှေဘိုတက်နယ်အရာရှိစစ်သည်မိသားစုတွေကိုတွေ့ဆုံအမှားစကားပြောကြားရမှာထဲသွင်းပြောဆိုခဲ့တာလို့တပ်မတော်ကတရင်ထုတ်ပြန်ပါတယ်။ဒီမိုကရေစီစနစ်ကိုဖော်ဆောင်ရမှာစီကံစနစ်တကျနဲ့ဆောင်ရွက်ဖို့လိုမှာဖြစ်ပြီးပညာသက်တွေလည်းပေါ်ကျွယ်ဝဖို့အရေးကြီးကြောင်းအသည့်ပညာမြင့်မားမှသာစဉ္ညုံတရားနဲ့ထိမ့်သိမ်းဆောင်ရွက်နိုင်မှာဖြစ်ပြီးစီကံပြေဝတဲ့ဒီမိုကရေစီစနစ်ကိုအောင်မြင်စွာဖော်ဆောင်နိုင်မှာဖြစ်ကြောင်းပြောဆိုပါရတယ်။တမတော်ကာကွယ်ဦးစီးချုပ်နဲ့အဖွဲ့ဝင်တွေလိုက်ပါလာတဲ့ရှင်တန်းရွှေဘုံမြို့တွင်ဖြတ်တန်းသွားချိန်ဈေးရှိနားမှာအန်တီပါတီအားပေးထောက်ခံဝိုင်းရံသူတွေကလမ်းဘေးမှာစီတန်းပြီးအောင်နိုင်ရေးတချင်းတွေဖွင့်ကာအလံတွေဝှေ့ရန်နှုတ်ဆက်ခဲ့ကြပါရခင်ဗျာ။မန္တလေးမှာ NLD ပါတီဝန်ရံသူတွေရဲ့လှည့်လည်အင်အားပြတာကိုရဲတပ်ဖွဲ့ကတားမြစ်စစ်ဆေးတာတွေလုပ်ခဲ့ပါတယ်ဒီသတင်းကိုနိုင်လင်ဦးကပေးပို့ထားတာပါမန္တလေးမြို့ချမ်းအီးသာသာမြို့နယ်ပတ်ကုန်းဝင်းကျင်ရပ်ကွက်82လမ်း29လမ်းနဲ့လမ်း30ကြားမှာဒီကနေ့အော်တိုဘားလ30ရက်မွန်လွဲ3နာရီချိန်လောက်က NLD ပါတီဝန်ရံသူတွေရဲ့လှည့်လည်အင်အားပြခြင်းတဲ့ကိုရဲတပ်ဖွဲ့ကတားမြစ်စစ်ဆေးတာတွေလုပ်ခဲ့ပါတယ်စစ်ဆေးတဲ့နေရာမှာတပ်မတ်လူဦးရေ90ကျော်မကျော်မေးမြန်းတာဖြစ်ပြီးလက်လက်အင်အားပြသူတွေဟာပါတီဝင်တွေမဟုတ်ပဲ NLD ပါတီဝင်ရံသူတွေသာဖြစ်တယ်လို့သိရပါတယ်အဲ့ဒီတားမြစ်တဲ့နေရာကိုချမ်းအီးသာသာမြို့နယ်ရွေးကောက်ပွဲကော်မရှင်အဖွဲ့ဝဲဥက္ကဋ္ဌနဲ့အဖွဲ့လာရောက်မြစ်တာရက်ခံတာတွေလုပ်ခဲ့ပါတယ်တွတ်တော်ကိုယ်စားလှယ်လောင်းပါရင်လုံခြုံရေးတွေထည့်ပေးရမှာဖြစ်ပြီးမြစ်တာရက်ခံတာပဲလုပ်လို့ရမှာဖြစ်ကလုံခြုံရေးအရာရဲတပ်ဖွဲ့ဆုံးဖြတ်တာမှန်တယ်လို့ချမ်းအီးသာသာမြို့နယ်ရွေးကောက်ပွဲကော်မရှင်အဖွဲ့ဝဲဥက္ကဋ္ဌကဆိုပါတယ်ဟုတ်ကဲ့ကျွန်တော်တို့ကတွတ်တော်ကိုယ်စားလှယ်ဆိုလို့ရှိရင်ကျွန်တော်ကလုံခြုံရေးရဲတွေထည့်ပေးမယ်သူကခွင့်ပြုချက်ကိုတင်မယ်နော်လူ90အောက်ဆိုရင်တော့သူသွားမှာပဲဒါတွတ်တော်ကိုယ်စားလှယ်လည်းမဟုတ်ဘူးနောက်ဝင်းရံသူတွေဖြစ်နေတယ်နောက်တိုင်းရဲ့ခွင့်ပြုချက်လည်းမဟုတ်ဘူးဒီနယ်မြေကတည်တဲ့အတိုင်းပဲလေ home stay ကလုပ်ထားတယ်ဆိုတော့ဒါကျွန်တော်တို့ကကျွန်တော်ကတော့မြစ်တာရက်ခံပါအဲ့တော့သူတို့စာတင်နေတင်ပါဆိုတိုင်းကိုကျွန်တော်ကတိုင်းခြေဆိုင်တဲ့မြို့နယ်ဖြစ်တဲ့အတွက်ကျွန်တော်တိုင်းကိုတွတ်ပေးလိုက်တယ်ကျွန်တော်ကတော့မြစ်တာရက်ခံတဲ့အလုပ်ကလွယ်ပြီကျွန်တော်ကွာလေတာဝန်ရသူကလည်းမေတ္တာရက်ခံပြရပါဘူးဒီကွာ
လူညူကြီးရတာပြည်ရေးကြီးဆုံးပြတ်တာလည်းမှာပါတောင်းမရဖြစ်တာဟိုကခုမိကြရရင်သူတို့သွားကြမှာအင်းအပြလက်လက်သူတွေဟာမန္တလေးမြို့တော်စီမံသားရုံးကိုတပတ်ပတ်ပြီးမဟာမုဏိဘုရားကြီးဘက်ကိုသွားမှာဖြစ်ကာအင်းအားအနေနဲ့အင်းကြီးက6စီးနဲ့3ဘိန်3စီးပါဝင်ပါတယ်အင်းအပြလက်လက်တာဟာမန္တလေးမြို့ကို9နှစ်အတွင်းအလင်းမြန်ဖွံ့ဖြိုးတိုးတက်အောင်ဆောင်ရွက်ပေးတဲ့ဝင်းကြီးကျောင်းနဲ့မြို့တော်ဝင်ကိုဂုဏ်ပြုတဲ့အနေနဲ့လှုပ်ဆောင်တာလို့ပါတီဝင်ရသူတူကဆိုပါတယ်ကျွန်တော်မန္တလေးမြို့ကိုငါအမေစုဦးဆောင်လဲဆိုရလဲဖြစ်မှာ9နှစ်အတွင်းလေမြန်ခင်မိခုလို့တိုးတက်အောင်ဆောင်ရွက်ပေးတယ်ဝန်ကြီးချုပ်တော်သာဆောင်မြတ်ပါမယ်စစ်တော်သာဦးရဲလွယ်မြို့တော်ဝန်ကြီးကိုဂုဏ်ပြုရတယ်ကျွန်တော်စီပင်ရုံးကြီးတပ်ပတ်ဖတ်လာတဲ့အင်အားကတော့ကာကူပြီးပါပါတယ်ဒီဝေ3ပြီးပါပါတယ်အဲဂုဏ်ပြုတဲ့ကံမင်းလေးပါကျွန်တော်မဲဆက်စီယုံချက်လုံးဝမဟုတ်ပါဘူးဒီရနေပြီးကျွန်တော်ကသွားမဲ့လမ်းကြောင်းလေးဘုရားကြီးပဲဟုတ်ပါလားဆက်ပဲပုံသွားဖို့လုပ်တာလေကျွန်တော်သာဝန်ရမိန်းကျင်းခံရတာပါဒီနေနဲ့သားမြင်တာဘာညာလို့ကျွန်တော်တို့ပြောတာမရှိသေးဘူးပြန်တော့ဂုဏ်ပြုမဲ့ယူဖို့ဆိုတော့ကျွန်တော်ရွေးကော်ဥပဒေကိုဖွင့်တဲ့ချိန်မှာမဲဆက်စီယုံမဲ့ဆိုင်တော့စီကြားလဲလဲဖဲဥပဒေရက်ဖို့ထိုင်တဲ့ကြောင့်ဆက်ချက်ပေါ့ခုကကျွန်တော်က50အောက်လေးဖြစ်တယ်ပြောမဲဆက်မှုနဲ့ပတ်သက်ပြီးကျွန်တော်ဘာမှမလုပ်တဲ့ဘူးဒီတော့ဘာပေါ့ကျွန်တော်ကခုချက်ယူဖို့မလိုဘူးလေခဲ့တယ်နိုင်ငံရေးပါတီဝင်ရသူတွေအနေနဲ့မဲဆွယ်စီယုံရေးဆိုင်ရာညွှန်ကြားချက်တွေထုတ်ပြန်ထားတဲ့ကျန်းမာရေးဆိုင်ရာလမ်းညွှန်ချက်တွေကိုလိုက်နာပြီးဘလို့ရင်မျိုးစားနေပဲဖြစ်ဖြစ်social distancing မှုတွေကိုလိုက်နာဖို့လူ50ထက်မပိုပဲလှုပ်ဆောင်ဖို့ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကထုတ်ပြန်ထားပါတယ်။လိုက်နာဆောင်ရွက်တာမရှိဘူးဆိုရင်တည်ဆဲဥပဒေနဲ့အညီရေးယူခံရမယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ကျွန်တော်နိုင်လင်းဦးပါ။မန္တလေးခရိုင်အတွင်းအော်တိုဘားလ29ရက်နေ့ကစပြီးအသက်60အထက်ကျူးတင်မဲတွေကောက်ခံရမှာပြည်နယ်အိတ်တွေနဲ့ကျူးတင်မဲဘုံပြုတ်လို့ဆောင်ရွက်နေတာတွေဟာမဖြစ်သင့်ဘူးလို့မဲဆန္ဒရှင်တွေကဝေဖန်နေကြပါတယ်။အသက်60နဲ့အထက်ရှိသူတွေကျူးတင်မဲပေးနိုင်ဖို့ကိုအော်တိုဘာလ29ရက်နေ့ကနေနိုဝင်ဘာလ5ရက်နေ့ထိခွင့်ပြုထားပြီးမဲရုံဖွင့်ထားတဲ့နေရာတွေမှာလာရောက်မဲပေးနိုင်တယ်လို့တချို့ရက်ွက်တွေမှာတော့မဲရုံတာဝန်ရှိသူတွေကအိမ်တိုင်းရာရောက်လိုက်လံကောက်ယူနေပါတယ်။အဲဒီလိုကောက်ယူရမှာမန္တလေးခရိုင်အတွင်းမြို့နယ်အချို့မှာရွေးကောက်ပွဲကော်မရှင်ကခွင့်ပြုထားတဲ့ကျူးတင်မဲဘုံတွေကိုအသုံးမပြုဘဲပြည်နယ်အိတ်တွေကိုအသုံးပြုကောက်ခံကြတာတွေရှိတယ်လို့ချမ်းမြတာစီမြို့နယ်မဲဆန္ဒရှင်တဦးဖြစ်တဲ့ဦးမြင့်ချိုကပြောဆိုတာပါ။မဲပေးပြီးတဲ့အခါမှာချိတ်ပိတ်ထားတဲ့ကျူတင်မဲဘုံတွေကိုဓာတ်ရိုက်မရောက်ဖဲပြည်နယ်အိတ်တွေနဲ့သစင်ပြန်လဲတည်ယူတဲ့အပေါ်အမာယောဖြစ်မှာကိုကျူတင်မဲဆန္ဒရှင်တွေကစိုးရိမ်နေကြတယ်လို့သိရပါတယ်။အခုလိုပြည်နယ်အိတ်တွေနဲ့မဲတွေထည့်တည်တာဟာရက်ကြီးကော်မရှင်တချို့ရဲ့လှုပ်ဆောင်မှုအမာယောတစ်ခုသာဖြစ်ပြီးနောက်ရက်တွေမှာခွင့်ပြုထားတဲ့ကျူတင်မဲဘုံတွေနဲ့သာလိုက်လံကောက်ခံကြဖို့ထပ်မံညွှန်ကြားထားတယ်လို့တိုင်းကော်မရှင်တာဝန်ရှိသူတယောက်ကပြောဆိုပါတယ်။မန္တလေးတိုင်းအတွင်းမှာအသက်60နှစ်အထက်ကျူတင်မဲပေးမဲ့သူ9သိန်းခွဲဝန်းကျင်ရှိတယ်လို့တိုင်းရွေးကောက်ပွဲကော်မရှင်ကခန့်မှန်းထားပါတယ်ခင်ဗျာ။မဲဆွယ်စည်းရုံးရမှာလူ90အထက်မကျော်ရဘူးလို့ရွေးကောက်ပွဲကော်မရှင်ကထုတ်ပြန်လိုက်တဲ့အတွက်အင်းမျိုးသားအဖွဲ့ချုပ်ပါတီကစီစဉ်ပြီးသားဖြစ်တဲ့အင်းနဲ့လှေနဲ့မဲဆွယ်စည်းရုံးအင်အားပြတဲ့အစီအစဉ်ကိုဖျက်သိမ်းလိုက်ရတယ်လို့အင်းတိုင်းသားကြီးကဝန်ကြီးကိုစလဲလောင်းကပြောဆိုပါတယ်။အော်တိုဘားလ30ရက်နေ့မှာလှေအစည်း900ဝန်းကျင်နဲ့လူအင်အားတောင်းချီပြီးအင်းထဲမှာအင်အားပြမဲဆွယ်ဖို့လှုပ်ထားပေမဲ့ကိုဗစ် -19 စီးကမ်းချက်ကြောင့်နောက်ဆုတ်လိုက်တာလည်းဖြစ်ပါတယ်။အင်းမျိုးသားဖွဲ့ချုပ်ပါတီအနေနဲ့မဲဆွယ်စည်းရုံးရေးလှုပ်တဲ့နေရာမှာအင်အားကြီးပါတီတွေလိုဒန်းသူညီများမှုမရှိသလိုအသားအစီအနှောက်အယှက်တွေနဲ့ကြုံရတယ်လို့အင်းမျိုးသားဖွဲ့ချုပ်ပါတီကစည်းရုံးရေးမှူးကပြောဆိုတာပါ။အင်းမျိုးသားဖွဲ့ချုပ်ပါတီအနေနဲ့တောင်ကြီးမြို့နယ်မှာပြည်နယ်လွှတ်တော်နှစ်နေရာကျောင်းရွှေမြို့နယ်မှာပြည်နယ်လွှတ်တော်နှစ်နေရာနဲ့ပြည်သူ့လွှတ်တော်တနေရာအဲ့ဒီအပြင်အင်တိုင်းသားရေးရာဝင်ကြီးတနေရာဝင်ရောက်ရှင်ပြိုင်သွားမှာဖြစ်ပါတယ်ခင်ဗျာရခိုင်ပြည်နယ်မှာရခိုင်မျိုးသားပါတီအောင်နိုင်ရေးအတွက်ဇက်ရည်ရင်တွေနဲ့မဲဆွယ်စည်းရုံးနေပြီးဒီကနေ့မနက်ပိုင်းကမန်အောင်မျိုးကိုဇက်ရည်ရင်နဲ့ရောက်ရှိခဲ့ပါတယ်ရခိုင်မျိုးသားပါတီအောင်နိုင်ရေးဇက်ရည်ရင်ဟာအော်တိုဘားလ24ရက်နေ့ကစစ်တွေကနေထွက်ခွာတာဖြစ်ပြီးမန်အောင်မျိုးကိုဒီကနေ့မနက်ရောက်ရှိခဲ့တာပါAMB မဲဆွယ်စည်းရုံးရေးဇက်ရည်ရင်ဟာကိုဗစ်ကာလဖြစ်တာကြောင့်မန်အောင်မျိုးအမြန်ရင်စိတ်ကမ်းမှာရန်နာပြီးဇက်ရည်ရင်ပေါ်ကနေဖြောပြေးရေးအစီအစဉ်နဲ့မဲဆွယ်စည်းရုံးနေကြတယ်လို့သိရပါပါတယ်ခင်ဗျာ။